ဘွားနေလို့ဘောင်းဘွားနေလို့ဘိုးချုပ်ကြီးနဲ့ကစွန်းရစင်းနဲ့တန်ဖိုးချင်းညီမျှနေတန်ဖိုးချင်းညီမျှနေနော်အဲ့တော့ဘိုးချုပ်ကြီးတွေတန်ဖိုးမရှိတော့ဘူးဘိုးချုပ်ကြီးတွေဘိုးချုပ်ကြီး6ယောက်တောင်ဖြစ်နေပြီတဲ့ဘိုးချုပ်ကြီးတွေလည်းမြန်မာငွေလိုပဲဖောင်းပွားနေမင်းအောင်လိုင်ကယုံကြည်စိတ်ချရတဲ့သူ့တွေကိုဘိုးချုပ်ကြီးယာတုတွေပေးပြီးတော့အလုံးတိုင်းနိုင်ငံပါခင်ဗျာကျွန်တော်ရေတူရှင်နေမှာတော်တော်ပါတယ်ကျွန်တော်တို့ရှင်နေဟာဆိုရင်နေ့စဉ်နေ့တိုင်းနဲ့တက်တယ်တရင်တို့တရင်ကောင်တွေကိုတန်းဆက်ပြနေတာပါကျွန်တော်ရဲ့ channel ကိုလည်း subscribe လုပ်ပေးပြီး like နဲ့ share ပေးနေတာမျိုးဒီကောင်တွေကိုလည်းနေ့စဉ်တောင်းဆိုရှင်ပါတယ်ခင်ဗျာစီယုံတာပေါ့ဗျာစီယုံတာပေါ့အဲ့တော့ဘိုးချုပ်ကြီးက6ယောက်ဘိုးချုပ်မှုကြီးက2ယောက်ဆိုတော့17ယောက်ပေါ့အဲ့ဒီ17ယောက်ကအခုသူတို့စစ်တပ်ထဲမှာဒါမင်းအောင်လိုင်းနဲ့အာနာသိန်းပေါ်သိမ့်ပတ်တွေပေါ့ဗျာအာနာသိန်းပေါ်သိမ့်ပတ်တွေပေါ့ဆိုတော့မင်းအောင်လိုင်းကသူ့မယုံကြည်တဲ့သူတွေကိုယာရုအကုန်ဖြုတ်သူ့ယုံကြည်တဲ့သူတွေကိုဘိုးချုပ်ကြီးယာရုပေးပြီးတော့သူနဲ့အတူတူဒါ17ယောက်ကလက်ရှိတော်လည်းကိုဆက်သွားမယ်ပေါ့ဗျာလက်ရှိတော်လည်းကိုဆက်သွားမယ်ပေါ့အဲ့ဒီ17ယောက်နဲ့ဘိုးချုပ်ကြီး17ယောက်ပေါ့နော်ဘိုးချုပ်မှုကြီးက2ယောက်ဘိုးချုပ်ကြီးက6ယောက်စုစုပေါင်း17ယောက်အဲ့ဒီ17ယောက်နဲ့လက်ရှိတော်လည်းကိုသူတို့ရှေ့ဆက်သွားမယ်ပေါ့ဗျာဒါသူယုံကြည်စိတ်ချရတဲ့သူတွေပေါ့နော်တရုတ်ကလည်းသူ့ကိုဖြုတ်ချခြင်းနေတယ်ဘောမတွေကလည်းသူ့ကိုဖြုတ်ချခြင်းနေတယ်အဲ့လိုဖြုတ်ချခြင်းနေတဲ့အချိန်မှာသူကဘာလုပ်လဲဆိုတော့သူ့ယုံကြည်စိတ်ချရတဲ့သူတွေကိုဘိုးချုပ်ကြီးယာရုပေးပြီးတော့သူ့ကိုသူကာကွယ်တာပေါ့ဗျာသူ့ကိုသူကာကွယ်တာပေါ့နော်အဲ့တော့ဘိုးချုပ်ကြီးနဲ့မြန်မာငွေစည်းတန်းတူဖြစ်သွားပြီမြန်မာငွေစည်းတွေလည်းဖောင်းပွပြီးတန်ဖိုးမရှိတော့သလိုဘိုးချုပ်ကြီးတွေလည်းဖောင်းပွပြီးတော့တန်ဖိုးမရှိတော့ဘူးအဓိကတော့မင်းအောင်လည်းကသူ့ကိုသူကာကွယ်တာပေါ့ဗျာနော်သူ့ကိုသူကာကွယ်တာပေါ့ယာဒူးတို့အာနာခွဲဝေတာပေါ့နော်သူ့ကိုအာနာမသိအောင်သူ့ကိုမပုံကန့်အောင်သူ့ယုံကြည်စိတ်ချရတဲ့သူတွေကိုဘိုးချုပ်ကြီးယာဒူးပေးပြီးတော့အာနာခွဲဝီသုံးဆွဲတာအာနာခွဲဝီသုံးဆွဲတာအဲ့တော့ယာဒူးတိုးခံရတဲ့သူတွေကလည်းဘာပဲပြောပြောကျင့်တတ်တာပေါ့နော်ဟောငါတို့ဘိုးချုပ်မှုကြီးကငါတို့ကိုယာဒူးတိုးပေးတယ်အဲ့တော့သူတို့လည်းပျော်တာပေါ့အဲ့ဒါကိုအာနာခွဲဝီသုံးဆွဲတယ်လို့ခေါ်တယ်ပေါ့နော်အဲ့ဒါကိုစီးယုံတယ်လို့ခေါ်တယ်ပေါ့အာနာခွဲဝီသုံးဆွဲတယ်လို့လည်းခေါ်တယ်စီးယုံတယ်လို့လည်းခေါ်တယ်ဘာကြောင့်အာနာခွဲဝီသုံးဆွဲတယ်လဲဘာကြောင့်စီးယုံတယ်လဲဆိုရင်မင်းအောင်လိုင်ကိုအာနာသိမ်းပါကြောက်လို့သူ့ကိုသူကာကွယ်တာပေါ့နော်အဲ့တော့သူဘိုးချုပ်ကြီး17ယောက်နဲ့သူရှေ့ဆက်ပြီးတော့ဖြတ်တမ်းမယ်အဲ့တော့ဘလို့လာမလဲဆိုတာကတော့ဖုန်းဖုန်းတို့ဒါစိတ်ဝေဒစားနဲ့စောင့်ကြည့်ရမှာပဲဖြစ်တယ်ပေါ့ဗျာနောက်တစ်ခုကရန်ကုန်မှာစီဝယ်ဖို့အတွက်စာအုပ်တွေအခုထုတ်ပေးပြီစီဝယ်စာအုပ်တွေကဲကြောက်ခွစ်ကိုပြန်ရောက်သွားပြီကြောက်ခွစ်ကိုပြန်ရောက်သွားပြီတကယ်ပြန်ရောက်သွားတာတမဝါယမခစ်ဆိုတာနေဝင်းလက်ထက်က1969ခုနှစ်လောက်ကနော်ပြည်သူပိုင်းစစ်တပ်ပိုင်းသိမ်းတာပြည်သူပိုင်းလို့မသုံးနဲ့ပြည်သူပိုင်းဆိုရင်မသိရင်ပြည်သူပိုင်းသိမ်းတယ်လို့လို့ပါလို့မဟုတ်ဘူးပြည်သူတွေရဲ့ပြည်စီဥစ္စာတွေကိုစစ်တပ်ပိုင်းသိမ်းတာနော်ဒါ68လောက်ကစစ်တပ်ပိုင်းသိမ်းတာ62ခုနှစ်မှာအာဏာသိမ်းတယ်68လောက်မှာပြည်သူတွေရဲ့ပိုင်ဆိုင်မှုတွေကိုစစ်တပ်ပိုင်းဆိုပြီးတော့သိမ်းယူခဲ့တယ်ပေါ့နော်သိမ်းယူခဲ့တယ်အဲ့ဒီမှာတမဝါယမစနစ်ကိုနေဝင်းကစတယ်စီဝဲစာအုပ်စံဝဲစာအုပ်ဆိုပြီးတော့စာအုပ်တွေထုတ်ပေးခဲ့တယ်ပေါ့နော်အခုအဲ့ဒီကြောက်ခစ်ကိုပြန်ရောက်သွားပြီကဲရန်ကုန်မှာစီဝဲစာအုပ်တွေထုတ်ပေးပြီတဲ့စီဝဲစာအုပ်မရှိဘဲနဲ့စာအုပ်စီဝဲလို့မရတော့ဘူးတဲ့ဓာတ်စီလည်းဒီတိုင်းပဲလာတော့မှာပဲစံလည်းဒီတိုင်းပဲလာတော့မှာပဲအဲ့တော့စံရယ်စီရယ်ဓာတ်စီရယ်အဲ့ဒီ၃မျိုးကနောက်ဆိုရင်တမဝါယမစနစ်နဲ့စာအုပ်စနစ်နဲ့ဝယ်ရတော့မယ်ကဲစာအုပ်ကအဝါရောင်လေးဗျာအဝါရောင်လေးနော်တကုံမျိုးသိခရိုင်မြောက်တကုံမျိုးနဲ့တဲ့အဲစာအုပ်စီထုတ်ယူခွင့်စာအုပ်တဲ့ကဲနော်စာအုပ်စီထုတ်ယူခွင့်စာခစ်နောက်ပြန်ရောက်သွားပြီပေါ့ဗျာကြောက်ခစ်ကိုပြန်ရောက်သွားပြီပေါ့နော်
အဲ့တော့ဘုံဘုံတို့ပြည်သူတွေကြွေးကြော်ခဲ့တာကြောက်ခဲကိုမှောက်ပြစ်ကြကွာဆိုတော့တကယ်မှောက်ပြစ်မလားသ í ခံကြမလားဆိုတော့ဘုံဘုံတို့စောင့်ကြည့်ရမှာပဲဖြစ်တယ်ပေါ့ဗျာနော်နောက်တစ်ခုကတော်တော်ကိုစိတ်မကောင်းစရာသတင်းတစ်ခုကထိုင်းနိုင်ငံမှာနော်ရက်120စီမံကိန်းဆိုပြီးတော့နိုင်ငံသားတွေကိုဖမ်းဆီးအရေးယူတာရက်120စီမံကိန်းနဲ့ရက်120ဆိုတော့၄လပေါ့ဗျာ။အိုးမြန်မာတွေအဖက်ခံတာနဲတာမဟုတ်ဘူး။မြန်မာတွေဒုက္ခရောက်တာနဲတာမဟုတ်ဘူး။အိုးဘုံဘုံတို့ထိုင်းနိုင်ငံမှာအိုးရက်120စီမံကိန်းမှာမြန်မာတွေဒုက္ခရောက်မြန်မာတွေဖမ်းခံတာမနည်းဘူးပဲဗျာ။ဘလောက်တော့ဖမ်းခံရလဲဆိုရင်မြန်မာနိုင်ငံသားအယောက်36,000နီးပါးဖမ်းခံရတယ်။ကဲထိုင်းနိုင်ငံရဲ့တရားမဝင်ရက်120စီမံကိန်းမှာမြန်မာနိုင်ငံသားအယောက်36,000နီးပါးဖမ်းဆီးခံရတယ်။ဒါ BBC ဗာမီမာကိုဖော်ပြတာနော်။ဖော်ဖို့မဟုတ်တာပြောတာမဟုတ်။ဒါထိုင်းနိုင်ငံမှာနေတဲ့သူတွေလည်းအကုန်သိတယ်။နေ့တိုင်းပြေးလွှားနေရတာဗျာ။နေ့တိုင်းကိုအဖမ်းခံနေရတာဗျာ။တကယ်စီမံချက်ကြီးနဲ့ကိုဖမ်းတာ။ရက်120စီမံကိန်းတဲ့။နော်။เออไอ้ရ120စီမံချက်ကြီးတဲ့မှာမြန်မာနိုင်ငံသားတသိန်း6000နီးပါးကိုဖတ်ခံရတယ်ဒါတော်တော်စိတ်မကောင်းเสียရပဲဗျာအဲ့ဒီဖတ်ခံရတဲ့သူတွေကိုမြန်မာနိုင်ငံပြန်ပို့တယ်မြန်မာနိုင်ငံပြန်ရောက်တဲ့အချိန်မှာစစ်တပ်ကဘာလုပ်လဲဆိုရင်ပတ်စံပေးတဲ့သူတွေကိုလွှတ်ပေးတယ်ပတ်စံမပေးနိုင်တဲ့သူတွေကိုစစ်ထဲထည့်တယ်ဗျာစစ်ထဲထည့်တယ်ဗျာเนาะဒါတော်တော်စိတ်မကောင်းเสียရတဲ့တင်ပေါ့နောက်တစ်ခုကမြန်မာနိုင်ငံအနှံ့အပြားမှာနော်စစ်မှုထမ်းဖို့အတွက်လူငယ်တွေကိုပေါ်တာဆွဲတယ်။ဟော35နှစ်နဲ့65နှစ်ကြားကလူကြီးတွေကိုကြတော့ကင်းဆောက်ဖို့ဆိုပြီးတော့အခုစိရင်ကောက်တယ်။ကဲလူငယ်ရောလူကြီးရောပြေးမလွတ်တော့ဘူးနော်။အဲ့တော့ဖိုးဖိုးတို့ဂွင်းစာ10နှစ်အထက်ဂွင်းစာ10နှစ်အထက်ဂွင်းပိ65နှစ်10နှစ်အထက်ကနေ65နှစ်အတွင်းအကုန်ဆွဲတာလူငယ်တွေဆိုရင်စစ်တဲထဲမယ်လူကြီးတွေဆိုရင်မြို့တွေမှာကဲဆောက်ရမယ်အဲ့တော့ဘယ်သူမှမလွတ်ဘူးသွားပြီဟောအမျိုးသမီးတွေရောလွတ်သလားဆိုတော့မလွတ်ဘူး KDB မှာရှိတဲ့အမျိုးသမီးတွေကိုလည်းစစ်တဲဝင်ရမယ်ဆိုပြီးတော့တယောက်ဝန်5သိန်းငွေတွေညှစ်တယ်ဟောအထယ်ချုပ်မှာလုပ်နေတဲ့အမျိုးသမီးတွေအမျိုးသားတွေကိုလည်းအကုန်လုံးငွေညှစ်တယ်အဲ့တော့အမျိုးသမီးတွေလည်းမလွတ်ဘူးအမျိုးသားတွေလည်းမလွတ်ဘူးသွားပြီသွားပြီဖဖို့တို့လည်းထိုင်ကြည့်နေုံမှတပါဘာမှကိုမတက်နိုင်ဘူးဘာမှမလုပ်ပေးနိုင်အသက်10နှစ်ကျော်ကနေ65နှစ်အတွင်းအကုန်ဆွဲတာအမျိုးသမီးတွေကိုလည်းချိန်ချောက်ငွေညှစ်တယ်အမျိုးသားတွေကိုလည်းစနေကနေ35နှစ်အတွင်းဆိုရင်စစ်ထဲထည့်တယ်35နှစ်ကနေ65နှစ်အတွင်းဆိုရင်ကင်းဆောက်ခိုင်းတယ်ကဲဘသူမှပြေးမလွတ်တော့မျိုးသမီးတွေကလည်းငွေညှစ်တယ်သွားပြီဒါဖဖို့တို့မိဘပြည်သူကိုသာကိုဂယုဆိုင်ကြကိုမိသားစုကိုသာကိုဂယုဆိုင်ဖဖို့တို့လည်းဘာမှမတတ်နိုင်ဘူးတရင်ပြောပြပေးုံကလွှင်ဘာမှမတတ်နိုင်ဘူးနော်အခုအထက်ချုပ်အလုပ်သမားတွေလည်းပဲစစ်မှုအာဓမ္မထန်းခိုင်းမှာစိုးရင်တော်တော်လေးကိုစိုးရင်လိုက်ကြတယ်မြန်မာနိုင်ငံမှာအကြီးဆုံးလုပ်ငန်းအထက်ချုပ်လုပ်ငန်းလေးအထက်ချုပ်မှာလူပေါင်းတောင်းနဲ့တောင်းနဲ့တောင်းနဲ့ချီပြီးရှိတာအခုအဲ့ဒီအထက်ချုပ်အလုပ်သမားတွေလည်းပဲတော်တော်ကြောက်လန့်နေကြတယ်အာဓမ္မစစ်မှုထန်းခိုင်းမှာဆိုလို့တော်တော်ကြောက်လန့်နေကြတယ်ကဲပြည်သူတွေရဲ့ဘဝတနာလဲတနာပါတယ်နောက်တစ်ခုကမကွေးတိုင်းမင်းမူးခရိုင်ငဖဲမြို့နယ်နတ်ရီကန်လေကျောင်းရံကာကွယ်စစ်ကြောင်းကို PDF တွေကတိုက်ခိုက်တာဘိုးကြီးမျိုးကျော်သူအပါဝင်စစ်ခွေး12ကောင်သေဆုံးပြီးတော့စစ်ကားတစ်စီးပျက်စီးတယ်ကောင်းလိုက်တဲ့သတင်းပြဒါမကွေးတိုင်းမင်းမူးခရိုင်ငဖဲမြို့နယ်